Minglawa. General chapter 20 yawi bo no. Chapter 20 ma general adika ro ba ri pyo le ba ri pa le so ro general di business english ra ba le bo no. Now business english ko blo le la tin le. Now english bhasha saka ko ko wa taro mya mya di niya ma english bhasha ma pyo tain me အခွင့် အလမ်း တွေ နည်း လာ တယ် အင်္ဂလိပ် ဘာသာ ပြတ်တဲ့ သူ အခွင့် အလမ်း များ တယ် ဆို တဲ့ အကြောင်း ကျွန်တော် ပြော ပြ ရအောင် နော် အဲ့ ကျွန်တော် ကြည့် ကြအောင် အဲ့တော့ ကျွန်တော် ဒီ chapter မှာ သူက ဒီ အင်္ဂလိပ် ဘာသာ စကား ပေါ့ နော် က မရှိ ဘူး အင်္ဂလိပ် ဘာသာ စကား နဲ့ ပတ်သက် ပြီး စကား မ ပြော တယ် အထူး သဖြင့် ကျွန်တော် စကား ပြော ကို အရေး ကို ပြော ပြ ရအောင် နော် listening speaking ပို့ အရေး ကြီး ရယ် ပေါ့ နော် စီးပွားရေး တကူ တော် ပဲ ဖြစ် ဖြစ် ကို က ဌာန ဆိုင် မှာ လုပ်ရတယ် ဖြစ် ဖြစ် အင်္ဂလိပ်ဘာသာစကားပြောတတ်တယ်ဆိုတတ်တယ်နားလည်လွယ်တယ် communication ကောင်းလုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါပြောစရာမလိုတဲ့လာစာပိုင်းတွေလည်းရှိတယ်ပေါ့နော်လာစာတွေများမယ်နော် promotion တွေကျွန်တော်တို့များရမယ်နော်နောက်အခွင့်အလမ်းတွေအများကြီးရမယ်အဲ့တော့ကျွန်တော် 2018 လောက်ကမလေးရှားကိုကျွန်တော်လုပ်နေတဲ့ကုမ္ပဏီကကျွန်တော်အင်္ဂလိပ်ဘာသာစကားရတာရယ် now ပါစကားပြောချက်ကွန်မြူနီကေးရှင်းအစဉ်ပြေတော့အဲ့ကုမ္ပဏီတတိယကျွန်တော်မလေးရှားပို့ဖို့စီစဉ်နေပေါ့နော်စဉ်ချိန်မှာကျွန်တော်တို့ဒီကျွန်တော်မှတ်မိတော့ပြအဲ့တော့ပတ်စပို့လောက်ပို့လာမသိဘူးအဲ့ချိန်မှာကျွန်တော်ထွက်လိုက်တယ်ပေါ့နော်ဒီချင်းလို့ကိုကျွန်တော်ရွေးခဲ့တယ်ပေါ့အရေးဆုံးရွေးခဲ့တာပေါ့နော်အဲ့တော့အဲ့လာစာများတယ်ပေါ့ဒါပေမဲ့မလေးရှားကျွန်တော်ပို့မယ်ပို့ပြီးကျွန်တော်မလေး
နိုင်ငံရဲ့နိုင်ငံခြားကော်မတီနဲ့ချိတ်ဆက်ပြီးတော့ကိုယ်တိုင်ဥဆောင်နိုင်ပြီးလုပ်ဖို့ကျွန်တော်ပြောရပါဘူးเนาะဒါပေမဲ့ကျွန်တော်ထွက်လိုက်တယ်အဲ့တော့အဲဒီတော့ကလာစားတော်တော်ရတယ်ကျွန်တော်တီးချင်းလဲစလို့တခြားတဲ့နိုင်ငံတွေမှာဝင်တဲ့တော့လုံးတစ်ခုဖြစ်လာတာပေါ့เนาะဒါလမ်းကြောင်းတော့ပြပြတာဟာဒီကနေ့တော့မဆိုင်ဘူးအဲ့ဒီအချိန်မှာကျွန်တော်ဒီသတင်းတောင်းနဲ့တီးချင်းလုပ
I love the Queen in Picket. A page only, English Bazaga Yali, no, English Bazaga Yale. A Queen General, a Queen Lanny, Queen Yisraga Polar Echema. General, you like that colony. That general, general, you really land a new one, General Virginia. Hello, Queen Yare Echin, Queen Lan Yare Echema, Go Julanambu, Goshima, Ready Penny, my yam, English Bazaga. No, if you got Dalio, Pabia, no more. So, English Bazaga, me also Queen Lanny, Queen Yi, Meme, a Duma Pabia, if you got to add the online business load or the cost to yawn up on a yawn up. Amyai to Shao Jar, Dory Shao Jar. Nanganaga, Amyai, eh? If you got three, oh, any Bazaga Pure to add the sequel upon a market, a povio, Japan. ภาษาก็อย่างอตงชะเลยอ่ะเพราะอ้ายอยู่ที่ญี่ปุ่นอเมริกาหรือมาตุเปียเปียอ้ายเว้ยเนาะเจอเรามาจาเมนเนาะเจอมาเลเซียเนาะแล้วฮังการีเนาะมาญี่ปุ่นมีเปียวะเนาะดูดิญาติเจอเรามาญาติเลยวะเนาะบ่จังอังกฤษภาษาก็อย่างเลยเนาะเอาญี่ปุ่นมาแล้วรู้เว้ยเนาะกูสอนอังกฤษภาษาก็ไม่เอา ဂျပန်ကားရိုတည်တာလေခုနောက်ပိုင်းเนาะကျွန်တော်အင်္ဂလိပ်လိုတွေဖြစ်ကုန်တယ်ရင်းတော့ဂျပန်လိုတွေပေါ့เนาะဥတော်တော်များတော့အနေနဲ့ရှင်းနေဖြစ်လာတယ်ထင်တယ်ဟိုကားတွေပါရီအစအဲ့တော့ဟိုအဓိကကတော့အင်္ဂလိပ်ဘာသာစကားအရေးကြီးဆိုပြောချင်တာပေါ့เนาะကျွန်တော်เนาะအဲ့တော့တကယ်စီးပွားရေးနယ်ပယ်မှာလဲကျွန်တော်တို့ကပြစ်ပယ်လို့မရအောင်အင်္ဂလိပ်ဘာသာစကားအောင်เนาะအဲ့တော့ဒါလေးသူပြောပြရတယ် business level မှာကျွန်တော်ကြီးလိုက်မယ်ဆိုအများကြီးရှိတယ်သူ fee နဲ့နော် accounting ရှိမယ်ကျွန်တော်နော် finance အများကြီးပေါ့နော်ကျွန်တော်အများကြီးရှိမယ်အဲ့တော့ကိုသွားတဲ့ career line ပေါ်မှာကိုယ့်ရဲ့ career အတန်ပေါ်ကြီးပြီးတော့မှ accountant ဆိုလို့ရှိရင်စင်းငိုင်းဆိုအစင်းငိုင်းနဲ့ပတ်သက်တဲ့အင်္ဂလိပ်စာသူတည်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 သူတည်ထားရမယ်နော်ကျွန်တော်ပြောချင်တာတည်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 သူတည်ထားရမယ်မကွာ lawyer
company ku ma so lo shin le tin sia engineer tha ba lo no a ko ye fee ma ti ti dai de english sa ri man thamya o ho a tong nong ni bo ai a tong nong ni chanaru wa ho ti tha bo lo le bo no da da bai da tu fee ne tu bo no da da bai a ro naw da bai ya chanaru wa pon man chanaru ma account sin ngai ga sin ngai ya ni bi lo engineering sa ka lo ma ti nai da ba me tu di engineer ye ma a mya tong ni de sa ka lo ni ne ဟိုအများသူငါတည်တဲ့စကလုံးပေါ့ engineering အကုန်လုံးတော့နည်းနည်းတော့မတည်ဘူးပေါ့နော် engineer ဖြစ်မှာပဲတည်မှာပေါ့ဒါပေမဲ့ engineering နဲ့ပတ်သက်တဲ့စကလုံးကိုပုံမှန်သုံးနေကြစကလုံးလေးရောမ building လို့ပါတော့ပေါ့နော်ဒါမျိုးရောတည်တယ်ဒါပေမဲ့အကျိုးကပြောချင်တာကပထမတင့်အချက် fluent ဖြစ်ကြမယ်ပုံမှန်နေ့စဉ်စကပြောတွေပုံမှန်အလွယ်တကူပြောတဲ့ဥစ္စာကိုကျွန်တော်ပုံမှန်စကလုံးနဲ့တုံပြောတာကိုကျွန်တော် fluent ဖြစ်ကြမယ်သုံးနိုင်ရမယ်စကားပြောနိုင်စွာရှိရမယ်တစ်ချက်နှစ်အချက်ကကြတော့ကျွန်တော်တို့ကအဲ့လိုပြည့်သွားပြီဆိုတာနဲ့ခုနကျွန်တော်ပြောသလိုပဲကွာ engineer မဟုတ်ပေမဲ့စီးငိုင်နေရအသုံးပြုမှာ finance တို့เนาะကျွန်တော်ထားပါတော့အဲ့လိုမျိုးလေးပေါ့စကလုံးလေးပေါ့အကြမ်းမင်းတော့တည်တယ်ဒုတိယချက်တတိယချက်ကကျတော့ကိုက group fee ပေါ်မှာမူတည်ပြီးတော့အဲ့တော့ပထမချက်ကကျတော့ general english လို့ခေါ်မှာပေါ့ fluent ဖြစ်သွားတယ် english ကเนาะဖြစ်သွားပြီဆိုတော့ဒုတိယချက်ကကျွန်တော်တို့ကသူများရဲ့ fee ဥစ္စာကိုကျွန်တော်တို့ကအကုန်လုံးမဟုတ်ပြင်းနဲ့တင်းစက်ကတော့တည်တယ်ဒါလည်း business english ပဲ AJ ကပြောတာတတိယချက်ကကျွန်တော်တို့ကကိုယ့်ရဲ့ fee နဲ့သက်ဆိုင်တဲ့ level မှာရှိတဲ့ဒီလုပ်ငန်းဆိုင်မှာတုံးနေတဲ့ fee ရစကလုံးတွေကိုတက်ကြွမ်းရမယ်။အဲတော့တက်ကြွမ်းရမယ်ဆိုတာကအဲ့ဒါတွေတက်ကြွမ်းကျင်နေဆိုလို့ရှိရင်ကို fee ပေါ်မှာပဲကိုတက်ကြွမ်းမှာအကုန်လုံးတော့တက်ကြွမ်းဖို့တော့မဖြစ်နိုင်ဘူးပေါ့နော်။အဲတော့ဒါလေးကျွန်တော်ကွဲပြားသိရမယ်တစ်ချက်နေနော်။၃ပိုင်းရှိတယ်။ General English ကကျွန်တော်တို့ပြီးတော့ရိုးကျွန်တော်တို့ဒီ Business English ပေါ့နော်။ Business ဟိုအကုန်လုံးတော့မဟုတ်ဘူး။ fee အကုန်လုံးကျွန်တော်တို့မသိဘူး။အတမ်းမွေးကြောင့်ဆိုင်နဲ့နော်ကျွန်တော်တို့ဒီဆိုင်ရည်ကိုကျွန်တော်မသိဘူးဒါပင်သိကျွန်တော်တို့ဒီတည်တည်ကြည်ကြတာလေးပြီးတော့တည်တယ်နော်တည်တည်ကြည်ကြတာတော့ကျွန်တော်တို့တည်တယ်တတိယချက်ကကျတော့ကိုယ်နေမှာကိုယ်တက်ကြွနဲ့လူတွေပေါ့ဒီ၃ပိုင်းကျွန်တော်တို့ကတစ်ခုလို့ကျွန်တော်တို့ယူဆမယ်ဒုတိယတစ်ခုကဘာလဲဟေးဆိုတော့ကျွန်တော်တို့ကဒုတိယတစ်ခုကကျွန်တော်တို့ကဟိုအကုန်လုံးတော့ကျွန်တော်တို့တီးလို့တော့မရဘူးဗျာနော်အဲ့တော့အကုန်လုံးတော့ကျွန်တော်တီးလို့မရဘူးဒုတိယတစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကလိလာတဲ့ပုံစံဒါတီးပွားကျွန်တော်လိလာရဲ့ပုံစံလိလာရဲ့ပုံစံဘာဖြစ်လဲဆိုတော့ကျွန်တော်တို့က business english ဆိုတာကျွန်တော်တို့ကဒီ general english ပုံမှာအခြေခံသွားတာအဲ့တော့အဓိကတော့ vocabulary ပို့ပြီးကြွယ်ရမယ်ဒါပဲ business ကနော်ပြီးတော့နောက်ကျွန်တော်တို့ဟိုစာကြောင်းနေပေါ့ဒါမဲ့ခုနလိုပြောပြီးကိုကအရန်ကြီးကိုformal ဖြစ်နေတယ်ဆိုလို့ရှိရင် formal နဲ့ပတ်သက်တာကိုလေ့လာမှာပေါ့နော်ပုံမှန်ကျွန်တော်တို့ကိုယ့်ရဲ့ယာရုအလုပ်လုပ်တဲ့ဆိုင်ရာဌာနမှာကိုကယာရုကြီးနေသည်ဖြစ်ပါစေအောင်ပေါ့နော်ဟိုပုံမှန်အင်္ဂလိပ်စာပဲတုံးကြတာ vocabulary ဒီက business စကားလုံးနာပြောင်းသွားတာအဲ့တော့အေဂျုတ်ကပြောပြတယ်အဲ့တော့ vocabulary ကျွန်တော်တို့သက်ဆိုင်တဲ့ဥစ္စာတွေဟိုဖတ်တင်နေနော် vocabulary တိုးအောင်လို့ရသမျှယူတင်တယ်ပေါ့ listening ပဲဖြစ်ဖြစ်အဲ့တော့ကိုဆိုင်ရာဆိုင်ရာ feel ကိုလေအမကွာအကောင့်နဲ့စင်းငယ်ဟုတ်ပြီ engineer စကလုံးသိကျင်နေတာသိရတော့မယ်ပဲထားကျွန်တော် engineer နဲ့ပတ်သက်တဲ့ဥစ္စာသွားနာထောင် AJ ကလို့ပြောတာเนาะအဲ့တော့ vocabulary ပဲအဓိကပေါ့နော် business ဆိုတာ vocabulary နဲ့ formal ပုံစံမျိုးပေါ့ formal ပုံစံမျိုးဆိုတာကျွန်တော်တို့ကိုယ့်ကိုစာဖတ်ခြင်းကိုယ့်ရဲ့အတွေ့အကြုံနောက်ကိုတက်တဲ့ management course တွေနောက်ကိုထက်လောက်မှာပဲလीเนาะကိုဒီတန်းမှာရက်မနေဘူးအဲ့ရနေပြီးတော့ရလာလိမ့်မယ်เนาะအဲ့တော့ business english ဆိုတာကြီးဟိုတချို့ကကျွန်တော်လာမေးကြတယ်ပေါ့နော်တင်နေတာရေတက်ကမလားဆိုကျွန်တော်ကပွင့်နေပြမတက်ခိုင်း business ကိုဟိုစကားပြော communication အဆင်ပြေတယ်ကျွန်တော်တွေအကုန်လုံးအထားသူတွေပါတယ်အကုန်မှန်နေဟိဆိုလို့ရှင် vocabulary လိလာဆက်ပြီးတော့ကိုယ်သွားနေတဲ့ပဲ fee မှာစာကြောင်းတွေကိုတတိထားမိအောင်ကြည့်ကြည့်သူများတွေတုံနေဆိုလို့ရှင်အဆင်ပြေလာလိမ့်မယ်ပေါ့နော်ဟိုဆိုင်ရတွေတော့ landing ဆက်လုပ်ပေါ့နော်ကိုလုံးတင်တာတော့ဆက်လုပ်ပေါ့ကိုတိုးတက်ခြင်းလည်းဆိုလို့ရှင်တော့ဒါပေမဲ့အဓိကပဲဆိုလို့ business ရာ vocabulary နဲ့ဟိုအဓိက vocabulary ပေါ့နော်ဒါပဲ AJ ကပြောပြရတယ်မှာအဲ့တော့ AJ ကမှပြောပြရကိုကဟို sales person ပေါ့နော်အဲ့တော့အဲ့လိုဆိုရင် sales နဲ့ပတ်သက်တာကြီးနားထောင်ပေါ့ဒါပဲပေါ့finance ဆိုရင် finance တက်ပတ်သက်တာပေါ့ဒါပဲပေါ့နော်အကြီးကပြပြတယ်
this specialized vocabulary ဆိုတာဒီက jargon ဆိုတာဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ကဟိုကိုယ်ဆိုင်ရဆိုင်ရ feel တွေပေါ့နော်အများကြီးဖြစ်နိုင်တယ် account ဆို account နဲ့ပတ်သက်တာရှိနိုင်တယ်အကုန်လုံးတော့ကျွန်တော်သိလို့တော့မရဘူးဗျအကုန်လုံးတော့ကျွန်တော်သိလို့မရဘူးနော်အကုန်လုံးသိလို့မရဘူးပေါ့ဆိုတော့အကုန်လုံးသိကျင်တယ်အကုန်လုံးပတ်သက်တာကျွန်တော်လေ့လာမှရမယ်အဲ့တော့ဒါလေးပါပဲဒီ chapter မှာကျွန်တော်ပြီးတော့မယ် chapter ကျွန်တော်တို့21 how to give powerful english presentations the public speaking ပေါ့နော်ကျွန်တော်စင်မတပြောတာလေလူရှိတဲ့ချိန်မှာပြောတဲ့အပိုင်းပေါ့နော်တပိုင်းอ่ะနော်အဲ့ကျွန်တော်တို့အဲ့ဒါပြီးသွားရင်ကျွန်တော် chapter 22ပြီးကျွန်တော်ပြီးပါပြီ chapter 23ကကျွန်တော်မလုပ်ပါဘူး AJ ကိုအကြောင်းဒီသင်တန်းအကြောင်းပြပြတာပေါ့နော်အဲ့ပိုင်းတော့ကျွန်တော်မပြောတော့ကြိုးရှိမယ်လို့ထင်ပါတယ်ဒါလေးမလုပ်ချင်ဘူးဆိုလို့ရှင်တော့ empower english မှာကျွန်တော်တို့6လအမကန်နဲ့စာတွေ့မဟုတ်တဲ့လက်တွေ့သင်ကြားပေးနေတဲ့ then ဒီ listening speaking သင်တန်းတည်တန်းရှိပါတယ် join ရတဲ့ page မှာစုဆောင်းလို့ရပါတယ်ကျေးဇူးများကြီးတင်ပါတယ်